မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ18ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့သခိုင်းတိုင်းအရာတော်မြို့နယ်အမှတ်30စစ်အခြေခံလေ့ကျင့်ရေးအကြောင်းကိုအကြံဖတ်စစ်ကောင်စီကစစ်မှုထမ်းရန်ပို့ဆောင်ခံရတဲ့သူ4ဦးကို PDF တပ်ဖွဲ့များကအရှင်ဖမ်းဆီးရမိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလာတွင်းမှာအကြံဖတ်စစ်ကောင်စီကထပ်မံဖွင့်လှစ်နေတဲ့အပတ်စဉ်နှစ်တင်တန်းကိုစစ်မှုထမ်းဖို့အတွက်ပို့ဆောင်တဲ့သူ4ဦးကို PDF တပ်ဖွဲ့များကအရာတော်မြို့နယ်အတွင်းမှာအရှင်ဖမ်းဆီးရမိခဲ့ခြင်းဖြစ်ပြီးတော့လက်ရှိအချိန်မှာစစ်ဆေးမေးမြန်းမှုတွေလုပ်ဆောင်နေတယ်လို့သိရပါတယ်အရာတော်အမှတ်30စစ်အခြေခံလေ့ကျင့်ရေးအကြောင်းမှာစစ်မှုထမ်းဖို့အတွက်ပို့ဆောင်ခံရတဲ့သူ4ဦးကိုအရှင်ဖမ်းဆီးရမိခဲ့ပါတယ်အသေးစိတ်အချက်အလက်တွေကိုတော့ထပ်ပြီးတော့ထုတ်ပြန်ပါမယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်၎င်းဖမ်းဆီးမှုကိုအရာတော်မျိုးနဲ့နောင်ရိုးပြည်သူကာကွယ်ရေးအဖွဲ့ကပြုလုပ်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့သခိုင်းတိုင်းမုံရွာမြို့နယ်နဲ့ချောင်းမြို့နယ်အဆက်မုံရွာမန္တလေးလမ်းမပေါ်မှာအကြမ်းဖက်စစ်ကောင်စီရဲ့ကျင်းနီတင်စစ်ကောင်စီရင်တန်းကိုမိုင်းဆွဲခြင်းပစ်ခတ်တိုက်ခိုက်ခြင်းများကိုလှုပ်ဆောင်ခဲ့ရာစစ်ကောင်စီတပ်သား12ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကမေလ16ရက်နေ့မွန်းတက်12နာရီ3မိနစ်အချိန်ကမုံရွာမြို့ဘက်ကနေပြီးတော့သခိုင်းမြို့ဘက်ကို1ပေါင်ကော်မတီကနေပြီးတော့ကျင်းနီများကိုတင်ဆောင်ပြီးတော့ထွက်လာတဲ့ရင်တန်းကိုလိုက်ပါဆောင်းရှောက်ရတဲ့အကြမ်းဖက်စစ်ကားနဲ့စစ်ကောင်စီတပ်သားများကိုမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲဒီနောက်မှာတော့အနီးကပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သား12ဦးသေဆုံးပြီးတော့10ဦးနဲ့အထက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။မုံရွာနဲ့ချောင်းဦးအကူမှဖြစ်တာသူတို့ဘက်ရောကိုရီဘက်ကရောအပြန်အလှန်အချိန်နဲ့ချကြတာမနေ့ကအငိုက်မိပြီးတော့အထိတော်တော်နာသွားတော့ဒီနေ့လည်းမကြေပွဲထပ်နှွှဲမယ်ဆိုပြီးတော့မနေ့ကဖြစ်တဲ့နေရာမှာအင်အားများများနဲ့လာပြီးတော့အတန်ချက်ဆက်နဲ့လာပြီးစိန်ခေါ်နေတယ်လို့မုံရွာခရိုင်တရဲနှစ်တပ်ခွဲ3 NRPF ကတပ်ခွဲမှုကိုဝေလင်းကပြောပြထားပါတယ်၎င်းတိုက်ခိုက်မှုကိုမုံရွာခရိုင်တရဲနှစ်တပ်ခွဲ3 NRPF မုံရွာခရိုင်တရဲ71စီးလုံးညီညွတ်သောပြည်သူ့တပ်မတော် UPA Golden Eagle Force မုံရွာ Brother Revolution Force မုံရွာ Black Hero Local စတဲ့မဟာမိတ်အဖွဲ့များပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အဓိကပြောလိုတာကတော့ပြည်သူတွေအပါအဝင်ရဲဘော်တွေအလုံးလက်မလျှော့ဖို့ပါပဲ။သူတို့ရဲ့စစ်ဌာနချုပ်နဲ့အနည်းဆုံးနေရာမှာတော့မှဒီလိုမျိုးမရှုမလတင်နေကြရတာကျွန်တော်တို့အားလုံးသာတကယ်စီးလုံးရင်ကြီးမားတဲ့အင်အားနဲ့ဖိအားပေးနိုင်တာမို့လို့စီးလုံးဖို့နဲ့လက်မလျော့ဘူးပြောလိုပါတယ်လို့မုံရွာခရိုင်တရဲနှစ်တခွဲသုံးက NRPF ကတခွဲမှုကိုဝေလင်းကတိုက်တွန်းပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့မန်စီမြို့အခြေစိုက်စစ်ကောင်စီရဲ့တပ်စခန်းနှစ်ခုကိုဒီကနေ့မနက်၄နာရီအချိန်ကစတင်ပြီးတော့ KIA ပူးပေါင်းတပ်ဖွဲ့များကထိုးစစ်ဆင်တိုက်ခိုက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီရဲ့ချင်းမြန်တရင်ခမရ319နဲ့601တပ်စခန်းတို့ကိုဝင်ရောက်တိုက်ခိုက်နေခြင်းဖြစ်တယ်လို့မန်စီဒေသခံပြည်သူတို့ကပြောဆိုထားပါတယ်။အဲ့ဒီစခန်းတွေကိုဝိုင်းထားတာကြားပြီးမနေ့ကညနေခင်းကစပြီးတော့လှုပ်ရှားနေတာဒီမနက်မှအတန်ထွက်လာတယ်။မနက်အစောကြီးပဲကျွန်တော်တို့နဲ့နီနီလေးဆိုတော့အားလုံးကြားနေရတယ်။အချင်းချင်းပြစ်ခတ်နေတဲ့သဘောပဲလို့ပြောဆိုခဲ့ပါတယ်။လက်ရှိအချိန်မှာတိုက်ပွဲတွေငြိမ်နေတော့လဲစီရေးအခြေအနေတွေတင်းမာနေစေဖြစ်တယ်လို့သိရပါတယ်။တိုက်ပွဲဖြစ်ပွားနေတဲ့အချိန်ဒီကနေ့မနက်၈နာရီခန့်မှာစစ်ကောင်စီဘက်ကတိုက်လေရင်နဲ့နှစ်ချိန်ဘုံကျဲတိုက်ခိုက်သွားတယ်လို့မန်စီမြို့ကံအမျိုးသားတအုပ်ကပြောပြလာပါတယ်။မြစ်ကြီးနားကဆင်းလာတဲ့ Jet Fighter လေရင်နဲ့နှစ်ခါဘုံလာချသွားတယ်။အဲ့ဒီကလေးကပြန်ငြိမ်နေတယ်။သူတို့ဘုံလာချသွားတာကြေးရွာအတွင်းမှာပဲ။လေရင်ထဲကနေတိုင်းကိုဘုံလာကျဲနေတယ်။မုံမောက်ဘက်ကိုပြစ်လိုက်မန်စီဘက်ကိုပြစ်လိုက်လုံနေတယ်လို့ပြောဆိုခဲ့ပါတယ်။စစ်ကောင်စီတပ်ကနေစဉ်လေချောင်းကနေဘုံကျဲတိုက်ခိုက်နေခြင်းဖြစ်ပြီးတော့ဘုံကျပောက်ကွဲမှုကြောင့်ကြေးရွာအတွင်းမှာရှိတဲ့ဒေသခံပြည်သူတွေရဲ့နေအိမ်များထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့သိရပါတယ်။လေချောင်းတိုက်ခိုက်မှုကြောင့်နေအိမ်ထိခိုက်ပျက်စီးမှုများစွာရှိပြီးစည်ရင်အတိအကျကိုတော့မသိရသေးဘူးလို့ရမီရဖတူကပြောပြပါရယ်။လေရင်တွေကတော့နေကောင်းညရောတွေ့နေရတယ်။ကိုယ်တိုင်တော့မမြင်ရပေမဲ့သတင်းကြားနေရတာကတော့တော်တော်လေးထိခိုက်ပျက်စီးမှုရှိတယ်တဲ့။ကျွန်တော်တို့တငယ်ချင်းအိမ်လည်းမနေ့ကမီးလောင်နေတယ်ပါသွားတယ်တဲ့။လေရင်ကြောင့်ရောလက်နက်ကြီးတွေကြောင့်ရောတိုက်ပွဲကြောင့်ရောပဲလို့ပြောဆိုခဲ့ပါရယ်။မန်စီမြို့နဲ့မုံမောင်မြို့တွေမှာပြီးခဲ့တဲ့မေလ9ရက်နေ့ကစတင်ပြီးတော့တိုက်ပွဲတွေပြင်းထန်နေပြီးတော့စစ်ကောင်စီဘက်ကလည်းလေချောင်းပစ်ကူကိုနေ့စဉ်အသုံးပြုနေတယ်လို့သိရပါရယ်။မုံမောင်မြို့ကိုလည်းမနေ့ညကစစ်ကောင်စီတပ်ကလေချောင်းကနေပြီးတော့ကိုးချိန်ထက်မနေ့လာရောက်ပစ်ခတ်မှုကြောင့်နေအိမ်တချို့မီးလောင်ပျက်စီးခဲ့ရကြောင်းသတင်းရရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့သခိုင်းတိုင်းသခိုင်းမြို့ပေါ်မှာအသက်ခံရတဲ့အေးမြဝရီရက်ကွက်အုတ်ချုပ်ရေးမှုနေရာကိုအစားထုတ်ဝင်လာတဲ့ပြူစောထီးမောင်မောင်နဲ့သူ့ရဲ့ဇနီးပြသက်ခံရပြီးတော့ဇနီးဖြစ်သူတေဆုံးကအုတ်ချုပ်ရေးမှုမောင်မောင်အပြင်းထန်ဒဏ်ရာရရှိသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ16ရက်နေ့ည17:45မိနစ်အချိန်မှာသခိုင်းမြို့အေးမြဝရီရက်ကွက်အုတ်ချုပ်ရေးမှုအသစ်ပြူစောထီးမောင်မောင်ခေါ်လှတန်းထီးရဲ့နေအိမ်ကို PDF များရောက်ရှိလာပြီးပြစ်ခတ်ခဲ့ရကမှာအုတ်ချုပ်ရေးမှုအသစ်ပြူစောထီးမောင်မောင်ခေါ်လှတန်းထီးရဲ့ဇနီးလှလှဝင်းပွဲချင်းပြီးတိတ်ဆုံသွားတယ်လို့သိရပါတယ်အုတ်ချုပ်ရေးမှုအသစ်ပြူစောထီးမောင်မောင်ခေါ်လှတန်းထီးဟာဒဏ်ရာအပြင်းထန်ရရှိပြီးတော့အသက်အန္တရာယ်ဆိုးရင်ရတယ်လို့သိရပါတယ်ပြူစောထီးမောင်မောင်ခေါ်လှတန်းထီးကင်ဆောင်တဲ့ BA63 တနက်တလက်ကြီးပေါင်းနှစ်ခုကြည်အတောင့်30တို့ကိုတင်းစီရရှိခဲ့တယ်လို့သိရပါဗျ။ပထမအုပ်ကြီးဦးတောင်းရွှေအသက်ခံရတုန်းကမောင်မောင်ခေါ်လှတန်းထိပ်ကပြူစောထိပ်လုံနေတာ
အခုကတော့ OG အသစ်ဖြစ်နေတက်လို့တာရပ်ပိုင်းမဲ့ရှိသေးတယ်သူကရံမီးတက်လဲလုတ်တယ်လို့တော်လိုင်းရဲ့တရင်အမြင့်ကပြောဆိုထားပါတယ်အခုအေးမြဝရီရက်ွက်အုတ်ချုပ်ရင်းမှုအသစ်ပြူစောတိမောင်မောင်ခေါ်လှတန်းထိတ်မတိုင်မီအေးမြဝရီရက်ွက်အုတ်ချုပ်ရင်းမှုတောင်းရွှေဟာ2023ခုနှစ်ဇူလိုင်လ9ရက်နေ့ညနေပိုင်းမှာရက်ွက်ဓမ္မယုံမှာတနက်နဲ့ပြတ်သက်ခံရပြီးတော့ပေးဆုံးသွားခဲ့ခြင်းဖြစ်ကြောင်းတရင်ရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်တရင်ကတော့ဇကိုင်းတိုင်းပလဲမြုံနယ်အတွင်းမှာရှိတဲ့ပြူစောတိရွာများမှာရိတ်ခါတွေပြက်လက်နေပြီဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့ဖေဖော်ဝါရီလကုန်ပိုင်းမှာပလဲမြုံအနီးဝန်းကျင်မှာရှိတဲ့ရွာတွေထဲမှာရှိတဲ့ရိတ်ခါများကိုစစ်ကောင်စီတပ်ကဝင်ရောက်လူရက်ပြီးတော့ပလဲမြုံနယ်အတွင်းရိတ်ခါရှာစစ်ကြောင်းမထိုးတာဟာဒီကနေ့မေလ18ရက်နေ့အထိဖြစ်တယ်လို့ရိတ်ခါပို့တဲ့စစ်ကြောင်းဟာလည်းရောက်မလာတာဟာကြာပြီဖြစ်ကြောင်းရင်းမာပင်ခရိုင်တရင်30ရဲ့တရင်မှုရဲဘော်ပေကပြောဆိုခဲ့ပါတယ်ဖေဖော်ဝါရီလကုန်မှာထိုးတဲ့မြို့ပတ်ချလဲပတ်ထိုးပြီးတော့ရိတ်ခါတွေပတ်တယ်ပလဲမြို့ပါအကုန်ပုတ်ပြူစောတိရွာတွေကိုပုတ်အဲ့ဒီကပြီးခဲ့တဲ့ကပလဲမြို့နယ်တဲကိုစစ်ကြောင်းမရှိသေးဘူးလို့၎င်းကပြောဆိုခဲ့ပါတယ်ယခုအခါမှာပလဲမြို့နယ်အတွင်းမှာရှိတဲ့ပြူစောတိရွာများနဲ့အထိုင်စခန်းများမှာရိတ်ခါတွေပြက်လက်နေပြီလို့သိရတော့လဲစစ်ကောင်စီတပ်ကအခုချိန်ထိရိတ်ခါပို့ဆောင်ပေးခြင်းမရှိသေးဘူးလို့သိရပါတယ်အဲ့ဒီတုန်းကပို့တာကလည်းနှစ်လကျော်ပြီလေရှိသမျှရိတ်ခါလဲကုန်ပြီပေါ့အခုရိတ်ခါတွေပြက်နေပြီလို့ပြောတယ်စစ်ကြောင်းကတော့မလာသေးဘူးလို့၎င်းကဆက်ပြောပါတယ်ပလဲမြုံနယ်အတွင်းမှာရှိတဲ့အင်မတီနဲ့ဇီးပြူကုန်းပြူရွာနှစ်ရွာသာရှိပြီးတော့စစ်ကောင်စီအထိုင်စခန်းများဟာပလဲမြုံပေါ်နဲ့ကန်တော့ရဲစခန်းတို့မှာသာရှိတယ်လို့သိရပါဗျ။ပလဲမြုံနယ်အတွင်းကိုစစ်ကြောင်းထိုးရန်အတွက်မုံရွာနဲ့စားလင်းကြီးမြုံနယ်အတွင်းမှာရှိတဲ့စစ်ကြောင်းများနဲ့ပူးပေါင်းပြီးမှသာစစ်ကြောင်းထိုးနိုင်တယ်လို့ရဲဘော်ပေကပြောဆိုခဲ့ပါဗျ။အခုကာလရာသီဥတုကလည်းပူတော့စစ်ကြောင်းထိုးရင်လည်းမလွယ်ဘူး။အသက်ကြီးတဲ့သူတွေအတွက်အရန်အနေများတယ်ဒါပေမဲ့သူတို့ပြူစောတိရွာတွေမှာရိတ်ခါပြက်နေတယ်ဆိုတာကိုမသိဘူးဆိုတာမရှိပါဘူး။သိမှာပဲအချိန်ဆောင်ပြီးထိုးမှာပဲလို့ပလဲတောင်ပိုင်းနေဒေသခံတူကပြောဆိုထားပါတယ်ပလဲတမြို့နယ်လုံးမှာပလဲမြို့ပေါ်မှာစစ်သားရဲနဲ့ပြူစောတိအင်အား80ကျော်ကန်တော့ရဲစခန်းမှာရဲနဲ့ပြူစောတိအင်အား40ကျော်အင်မတီပြူစောတိရွာမှာစစ်သားနဲ့ပြူစောတိအင်အား60ကျော်နဲ့ဇီးပြူကုန်းပြူစောတိရွာမှာစစ်သားနဲ့ပြူစောတိအင်အား30ကျော်စုစုပေါင်း200ကျော်သာရှိကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ဇကိုင်းတိုင်းတမှုခရိုင်အတွင်းမှာစစ်ကောင်စီတပ်ရဲ့လက်အောက်မှာခိုးလုံနေတဲ့ကတဲလက်နက်ကိုင်း PLA တပ်ဖွဲ့ရဲ့အယောက်40ခန်းဟာမေလ16ရက်နေ့ကအိန္ဒိယနိုင်ငံရဲ့အာတန်ရိုင်ဖယ်တပ်ထံကိုအလင်းဝင်ရောက်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကတဲလက်နက်ကိုင်များကကူကီအမျိုးသားတပ်မတော် KNAB ရဲဘော်တအုပ်ကို6မြောက်တိုက်ခတ်ခဲ့ပြီးတော့အဲ့ဒီရဲဘော်ဟာမြင့်မြတ်စွာအသက်ပေးလူခဲ့ရပြီးတဲ့နောက်ကတဲတပ်ဖွဲ့များက၎င်းတို့တပ်ဆွဲထားတဲ့ကျွန်းပင်ကျေးရွာကနေပြီးတော့နေဆက်စီမင်းကိုဖျက်ကျော်ကနေဆက်ကျေးရွာစိုက်ဘော်ကနေတစ်ဆင့်အာတန်ရိုင်ဖယ်တပ်များကလာရောက်ခေါ်ဆောင်သွားတယ်လို့နေဆက်မှာနေတဲ့ဒေသခံတွေကပြောပြခဲ့ပါတယ်ကတဲလက်နက်ကိုင်များထံမှာပိတ်မိနေတဲ့ကျေးရွာသား2ဦးဟာလည်းထပ်မံလွတ်မြောက်လာပြီးတော့စစ်ပေးဆောင်စခန်းကိုကောင်းမွန်စွာပြန်လည်ရောက်ရှိသွားပြီလို့သိရပါတယ်ကတဲလက်နက်ကိုင် PLA တပ်ဖွဲ့အင်အား40ခန်းဟာအိန္ဒိယနိုင်ငံအတွင်းကိုဝင်ရောက်သွားတော့လဲရွာထဲမှာတချို့တဝက်ကြမ်းရှိနေသေးကအဲ့ဒီအဖွဲ့အစည်းတွေဟာလည်းအိန္ဒိယနိုင်ငံထဲကိုထပ်မံဝင်ရောက်ဖို့အတွက်ပြင်ဆင်နေတယ်လို့သိရပါတယ်အခုလိုကတဲလက်နက်ကိုင်များအိန္ဒိယနိုင်ငံမဏိပူတဲကိုပြန်ဝင်ပြီးတော့အာတန်ရိုင်ဖယ်တပ်ဖွဲ့ကလာရောက်ခေါ်ဆောင်သွားတာဟာမဏိပူဝင်ကြီးချုပ်အန်ဘိုင်ရန်ဆိုင်းကနေပြီးတော့၎င်းရဲ့လူတွေအထိနာနေတာကြောင့်ညွန်ကြားပြီးတော့လာရောက်ခေါ်ဆောင်သွားတာဖြစ်နိုင်တယ်လို့မိုးရီဒေတာကနေကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ